များစုအထူးစီစဉ်နေတဲ့တင်ဆက်တဲ့ဒီဘက်ဒုတိယပိုင်းမှာလည်းမြန်မာပြည်မှာဆက်ရဆွေးမှုတွေပေါ်ပေါက်နေတဲ့ကိစ္စကိုဆက်လက်ပြီးဆွေးနွေးခဲ့ကြပါတယ်။ပလီပခါဖြစ်လာရင်မြေနဲ့ညာလှန်ဆိုင်တဲ့အဖြစ်တွေကိုမကြာခဏတွေ့ရှိရပါတယ်။မြန်မာပြည်မှာပြည်ရင်းစစ်နှစ်ပေါင်း60ကျော်ကာလတခြားမှာအမျိုးသမီးတွေနဲ့ကလေးတွေကိုစစ်တပ်ကနှိပ်စက်တဲ့ဆိုတဲ့သတင်းတွေဟာတခြားလုံးထွက်ပေါ်နေခဲ့တာပါ။ပထမပိုင်းမှာကလေးစစ်သားပြဿနာအရေးကိုဆွေးနွေးခဲ့ပြီးနောက်ဒုတိယပိုင်းမှာတော့ပလီပခါအတွင်းလိမ့်ပိုင်းဆိုင်ရာစော်ကားခံရမှုအကြောင်းတွေကိုဆက်လက်ဆွေးနွေးခဲ့ကြပါတယ်။ဒီပိုင်းမှာတော့ပင်နိုင်ဆွေးနွေးသူတွေက UNFPA ရဲ့လိမ့်ကွဲပြားမှုပေါ်မှာအခြေခံတဲ့အကြမ်းဖက်မှုတားဆီးရေးဌာနညှိနှိုင်းရေးမှူးဒေါ်မီမီတင်အောင်ချင်းအမျိုးသားတအူးကဒေါက်တာရွှေခါဥပဒေပါမောက္ခတအူးဖြစ်တဲ့ဒေါက်တာမြတ်စံအမျိုးသမီးအဖွဲ့ချုပ်မြန်မာနိုင်ငံရဲ့အကြံပေးအဖွဲ့ဝင်ဒေါ်တင်တင်အောင်တို့ဖြစ်ကြပါတယ်။အမျိုးသမီးအဖွဲ့ချုပ်မြန်မာနိုင်ငံက2014ခုနှစ်မှာထုတ်ပြန်လိုက်တဲ့အစီရင်ခံစာတွေထဲမှာသမရဦးသိန်းစိန်အစိုးရတက်လက်ထက်မှာအစိုးရစစ်တပ်ကနေလိမ့်မိုင်းဆိုင်ရာအကြမ်းဖက်စော်ကားခံရသူပေါင်း100ကျော်ရှိတယ်လို့ဆိုထားပါတယ်။စစ်တပ်ဟာဒီလိုကိစ္စတွေကိုဗျူဟာတရက်အနေနဲ့ကျင့်သုံးနေသလားဆိုတာကိုဖိတ်ခေါ်ထားတဲ့ဧည့်သည်တွေကဆွေးနွေးခဲ့ကြတာပါ။ထိတ်ပိုင်းဆိုင်ရာကနေဒါက hidden policy နဲ့တုံးနေတလားဆိုတဲ့ဟာကိုကျွန်တော်တို့မေးခွန်းမေးဆရာရှိစေ။ဆရာ comment ကောတုံးနေတလား။တုံးနေတယ်လို့ကျွန်တော်ပြောပါတယ်ဟုတ်ကဲ့။ဒီကိစ္စဟာတကယ်ဟို systematically rip ဖြစ်တယ်။စနစ်တကျနေကိုကျွန်တော်တို့တိုင်းရင်းသားဒေသတွေကိုစစ်လိုလားလို့ကျွန်တော်တို့တွေကိုစစ်မတိုက်ချင်တိုက်ချင်တဲ့စိတ်စစ်ဝါဒပွားလာအောင်လုပ်ချင်တဲ့လုပ်နေတဲ့ systematic ဝါဖြစ်ပါတယ်ဆိုတဲ့ဟာကိုကျွန်မအနေနဲ့တက်တည်ပြောဆိုရှင်ပါတယ်။စနစ်တကျကျူးလွန်သော rip ဖြစ်စေစနစ်တကျမဟုတ်ဖ ೇನೆ အမှတ်တမဲ့ကျူးလွန်သည်ဖြစ်စေဒါဟာလူခွန်ရေးကိုချိုးဖောက်ခြင်းပါညီတို့တော့အကြောင်းနဲ့မှလက်ခံနိုင်ဖွယ်အကြောင်းရှိပါဘူးမတိမှုကိုပြည်တွင်းဥပဒေအရတားဆီးထားပေမဲ့ပလိပခနယ်မြေတွေမှာတမင်အကွက်ချစီစဉ်ထားပုံရတဲ့အတ္တမပြုခြင်းခံရမှုတွေကနိုင်ငံအနှံ့အပြားမှာဆက်လက်ပေါ်ပေါက်နေပါတယ်တရားခဏတွေကိုလည်းအပြစ်ပေးရဆိုတာကရှားပါတယ်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရစစ်တပ်ကကျူးလွန်တဲ့ရာဇဝတ်မှုတိုင်းကိုစစ်ခုံရုံးမှာပဲစီရင်ရမယ်လို့ပါရှိပါတယ်စစ်တပ်ဟာအပြစ်ကျူးလွန်ခဲ့ပေမဲ့တံပေးမခံရတဲ့အခြေအနေမျိုးတွေလည်းဖြစ်နေတာပါစစ်ဖြစ်နေချိန်မှာအတ္တမပြုခြင်းတဲ့ကိစ္စတွေဟာနိုင်ငံတကာဥပဒေမှာအကျုံးဝင်သလားဆိုတာကိုလည်းအဓိကပင်နိုင်ဆွေးနွေးသူတွေကဆွေးနွေးခဲ့ကြပါသေးတယ်ဒီလိုကိစ္စမျိုးကိုနိုင်ငံတကာအဆင့်အရေးယူမှုတွေပြုလုပ်ဖို့ပြုလုပ်တင်သလားဆိုတာနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးကြတာပါအမျိုးသမီးတစ်ယောက်အကြမ်းဖက်ခံရတာဟာအဲ့ဒီစာချုပ်တွေကိုလက်မှတ်ထိုးထားမှပဲဖြေရှင်းရမယ့်ကိစ္စတစ်ခုလားလို့ကျွန်မပြန်မေးပါရစေကျွန်တော်ဆိုလိုတာလက်မှတ်ထိုးထားမှလုပ်လို့ရတယ်လို့ပြောတာမဟုတ်ပါဘူး systematic rape as a war crime ကိုအပြည်ပြည်ဆိုင်ရာခုံရုံးမှာတင်ရာသွတ်တရားမှာတင်မှုဟာမဖြစ်နိုင်တဲ့လောက်ခဲရင်တယ်ဆိုတာကိုဟို reality ကို face လို့သူပြောတာပါရေခဲပြင်ရဲ့အစွန်းအစလေးတော့ပဲရှိတာအောက်မှာ net ပေပေါင်းများစွာမိုင်ပေါင်းများစွာဒုနဲ့ဒဲနဲ့ net ဆိုင်နေတဲ့အထိကျွန်တော်တို့မထိုးဖောက်နိုင်သေးပါဘူးအဲ့ကြဆိုလိုတာကျွန်တော်တို့ထောင်ကနန်းထိစောင့်ဆရာမလို့ရာကနန်းတလောက်တွေ့ရင်တော့ကျွန်တော်တို့အောက်ချီထူးတယ်ကိုကျွန်တော်တို့မှတ်လို့ရနေပါပြီဒီနှစ်ဂျွန်လမှာမြန်မာပြည်ကပလီပခါအတွင်းလိမ့်ပိုင်းဆိုင်ရာအကြမ်းဖက်မှုအဆုံးသတ်ရေးကတိကဝတ်အကြေညာစာထဲမှာလက်မှတ်ရေးထိုးခဲ့ပါတယ်။မတိမ်မှုနဲ့လိမ့်ပိုင်းဆိုင်ရာအကြမ်းဖက်ခံရမှုတွေကိုစစ်လက်နက်တစ်ခုလိုအသုံးပြုနေတာတွေကိုအဆုံးသတ်ဖို့ကတိပြုထားတဲ့နိုင်ငံတကာသဘောတူညီချက်လည်းဖြစ်ပါတယ်။ဒါတွေတကယ်ဖြစ်ပေါ်လာဖို့ရက်ဆက်မှုတွေကိုဘလိုနည်းတွေနဲ့အဆုံးသတ်အောင်လုပ်နိုင်မလဲဆိုတာကိုလည်း DVB Debate စီစဉ်ကိုတက်ရောက်လာသူတွေကဝိုင်းဝန်းဆွေးနွေးခဲ့ကြပါတယ်။ So အဲ့လိုမျိုးစစ်ပွဲဖြစ်နေတဲ့ conflict area ဆိုလို့ရှိရင်တကယ်စစ်သားတွေပဲကြီးဆိုးတာတရားဥပဒေစိုးမှုလုံးဝမရှိဘူးเนาะဟိုအဲ့ဒီမှာကလက်နက်တနက်ရှိလို့ရှိရင်သူလှုပ်ချင်တာလှုပ်နေတယ်လူခွင့်ချိုးဖောက်မှုတွေဖြစ်နေတယ်အတိအကကပြဿနာကိုဖြေရှင်းနိုင်မယ်ဆိုလို့ရှိရင်ဝန်ခံမှုလိုတယ်အတိအမှတ်ပြုဖို့လိုတယ်ဟုတ်ပါတယ်ဖြစ်နေပါတယ်ရှိနေပါတယ်လို့ပြောမှရှင်မတို့ရှေ့ဆက်တက်လို့ရမှာပေါ့တရားမျှတမှုအတွက် I think there's one point that we need to discuss which is women are excluded from key institutions in this country these crimes sexual violence and conflict child soldiers are excluded from the peace process. ပလီပခနယ်မြေတွေမှာအသိပညာတွေမြင့်မားလာမယ်ဆိုရင်ပိုကောင်းတဲ့ကာကွယ်ရေးနည်းလမ်းတွေဖြစ်လာမယ်ဆိုတာကိုလည်းဆွေးနွေးခဲ့ကြပါသေးတယ်။ရေဘူးရသဘောတူညီကြတဲ့အချက်ကတော့အပြစ်ကျူးလွန်သူတွေကိုထိုက်တန်တဲ့အပြင်ပေးတင်နေဆိုတာပါ။ကျွန်တော်တို့လူအဖွဲ့အစည်းကိုလည်းပညာပေးဖို့လိုပါတယ်။ဘာလဲဆိုတော့ rape လောက်ခံရတဲ့အမျိုးသမီးတစ်ယောက်က rape လောက်တဲ့သားခံကိုကျွန်တော်တို့လူအဖွဲ့အစည်းဘယ်တော့မှ blame လုပ်ပါအောင် rape လောက်ခံရတဲ့အမျိုးသမီးကို blame လုပ်ပါတယ်။အဝင်းနဲ့ပြီးမယ်ဆိုလို့ရှိရင်ကျမတို့ကဘေးဘုတ်တွေထောင်တာအစပေါ့နော်တချို့ဆိုလို့ရှိရင်ရဲတပ်ဖွဲ့ကနေပြီးတော့မှဆိုင်းမုတ်တင်တယ်တဲ့အဲ့မှာအမျိုးသမီးတွေပေါ့နော်မရေချင်းမခံရအောင်ဝစ်စားစီရင်မှုကအစနေနေပါပြီးလို့ရှိရင်အပြင်ကိုညမဲ့မထွက်ပါနဲ့မသိတဲ့လူတွေနဲ့ခုနကကိုယ့်ရဲ့သမီးကိုလည်းအိမ်မေးနားမှာမအပ်ပါနဲ့ဆိုတော့ပို့ပြီးတော့မှအမျိုးသမီးကိုချုပ်ချယ်တဲ့ဟိုကမ်ပိန်းဖြစ်နေတယ်နော်ဟိုတကက်တရက်ခံကိုထိရောက်စွာအပြစ်ပေးရင်ဒါဘာပဲပြောကြောက်ပြီးတော့မှမလုတ်ရဲအောင်လုပ်ရမယ်ကံပင်းလုပ်ရမှာလေ awareness raising လို့ခေါ်တဲ့အသိပညာပေးမှုတွေကိုလုပ်တဲ့အခါမှာတာမန်
ဟိုအရသာပြည်သူတွေကိုပဲလုံနေမိသလားသူတို့တွေကရောဒါဟာစစ်ရာဆွဲမှုဖြစ်တယ်ဒီပြစ်မှုတွေကိုကျူးလွန်ရင်ဘယ်လိုသူတို့မှလည်းပဲဟိုပြစ်ဒဏ်ချမှတ်ခံရနိုင်တယ်ဆိုတဲ့အသိပညာမျိုးရှိအောင်ကျွန်တော်တို့တွေဝိုင်းဝန်းပြီးတော့မစိုးစားတင်ဘူးလားလို့ကျွန်မကဒီဟာလေးကိုဒီနေရာမှာထောက်ပြပြီးတော့ဆွေးနွေးချင်ပါတယ်စတူဒီယိုမှာတက်ရောက်လာကြတဲ့ဧည့်သည်တွေသဘောတူညီခဲ့ကြတာကတော့ဒီလိုရာဇဝတ်မှုတွေဖြစ်ပေါ်လာရင်အပြစ်ကျူးလွန်သူတွေကိုအပြစ်ပေးရမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ရာဇဝတ်မှုတွေကိုရပ်တန့်သွားအောင်စစ်တပ်ကလည်းအပြစ်ကျူးလွန်မိမဲ့ဒဏ်ပေးမခံရတဲ့အခြေအနေကနေကာကွယ်ရမယ်ဆိုတဲ့အချက်ကိုသဘောတူညီခဲ့ကြတာပါ။